မင်္ဂလာပါရှင်။ဇူလိုင်လ3ရက်ဗုဒ္ဓဖူးနေ့ရက်တိမပွဲရသတင်းကဘာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဦးစွာတင်ဆက်ပေးမှာကတော့ဥရောပအခြေစိုက်တပ်ဖွဲ့တွေအတွက်အမေရိကန်ကလုံခြုံရေးအဆင့်ဒုတိယအမြင့်ဆုံးတက်လှမ်းနှိုးဆော်တဲ့သတင်းဖြစ်ပါတယ်။အမေရိကန်တပ်မတော်ဟာဥရောပမှာရှိတဲ့၎င်းတို့စစ်စခန်း၄-၅ခုကိုဒုတိယအမြင့်ဆုံးအဆင့်တက်လှမ်းနှိုးဆော်လိုက်တယ်လို့အမေရိကန်မီဒီယာတွေမှာဇွန်လ30ရက်နေ့ကဖော်ပြထားပါတယ်။ဥရောပတဝန်းရှိအမေရိကန်စစ်စခန်းတွေကိုချာလီအဆင့်အကြံဖက်သမားတွေပုံစံတမျိုးမျိုးနဲ့တိုက်ခိုက်လာနိုင်ွယ်ရှိတဲ့အခြေအနေသတိပေးတက်လှမ်းနှိုးဆော်ခဲ့ကြအောင်အမည်ဖော်ပြမထားတဲ့အရာရှိတွေကိုကိုးကားပြီး ABC News နဲ့ CNN သတင်းဌာနတို့မှဖော်ပြထားပါတယ်။အကြံဖက်တိုက်ခိုက်မှုတစ်ခုဖြစ်ပေါ်လာမယ့်အချိန်ဒါမှမဟုတ်အမေရိကန်တပ်ဖွဲ့ဝင်တွေဒါမှမဟုတ်အစအဦးတွေကိုပုံစံတမျိုးမျိုးနဲ့အကြံဖက်တိုက်ခိုက်တော့မယ်လို့ယုံကြည်ရလောက်တဲ့သတင်းတွေရရှိလာတဲ့အချိန်မျိုးမှာဒီသတိပေးအဆင့်ကိုညွှန်ကြားလေးရှိတယ်လို့အမေရိကန်ကြီးတဲ့ website မှာဖော်ပြထားကြောင်းသတင်းများကဖော်ပြလာပါတယ်။ချိန်ချမှုနဲ့ပတ်သက်ပြီးအသေးစိတ်ဖော်ပြထားခြင်းမရှိပေမယ့် IS အဖွဲ့က၎င်းတို့လက်ချက်ဖြစ်ကြောင်းပြောဆိုထားတယ်။မက်လာအတွင်းကလူ150နီးပါးသေဆုံးခဲ့တဲ့မော်စကိုမြို့ပြင်ဘက်တနက်သမားတွေရဲ့တိုက်ခတ်မှုဖြစ်ပွားပြီးကတည်းကဥရောပနိုင်ငံတွေဟာလုံခြုံရေးသတိမြင့်တင်ထားပါတယ်။ဂျာမနီနိုင်ငံကနိုင်ငံတကာဘောလုံးပွဲတစ်ပွဲကိုအရှင်နိုင်ငံဖြစ်လက်ခံကျင်းပနေချိန်မှာပဲပြည်သက်နိုင်ငံကလည်း Paris Olympic ပွဲတော်မတိုင်ခင်နိုင်ငံတွင်းလုံခြုံရေးကိုအစစ်မြစ်ထားရလို့ဆိုကြောင်းသိရှိရပါတယ်ရှင်။ဆလတ်ဒင်ဆမဲတဲ့တင်ကတော့စေးတပ်ပွဲကာလာကပြင်ပင်ထားတဲ့တလက်ပြေဒွန်ဂျီရီပြန်လည်ထုတ်လုပ်မယ်လို့ရုရှားပြောကြားတဲ့သတင်းဖြစ်ပါတယ်။ပြည်လန်နဲ့ကောင်းငွေရမ်းမှာဂျုံနေကင်ထောက်ပြန်တန်းနေတာဟာစေးအရာတရရထီထွေမှုဖြစ်ပေါ်နေတဲ့အနေရရှိကြောင်းရုရှားဆွေကသတိပေးနေစဉ်အတွင်းရုရှားနိုင်ငံဟာအရင်ကတားမြစ်ပြင်ပင်ထားတဲ့တလက်ပြေဒွန်ဂျီရီကိုစတင်ထုတ်လုပ်တော့မှာဖြစ်ကြောင်းသမ္မတဗလာဒီမာပူတင်ကဇွန်လ20ရက်နေ့ကပြောကြားလိုက်တယ်လို့ဆိုပါတယ်။သိမ်းပိုက်ထားတဲ့ခရိုင်းမီးယားကျွန်းဆဲကိုအမေရိကန်ထောက်ပံ့ထားတဲ့ကလစတာခရံတွေတက်ဆင်ထားတဲ့ ATACMS တို့ GA နဲ့ယူကရိန်းကပြစ်ခတ်ခဲ့ရာလူလေးဦးသေဆုံးပြီးကြတဲ့နောက်ရပိုင်တွင်မှာပဲရုရှားကဆက်လက်နဲ့ပစ်စည်းတွေတုံ့ပြန်ထုတ်လုပ်မယ်လို့အခုလိုပြောကြားလိုက်တာဖြစ်ကြောင်းဖော်ပြထားပါတယ်။ယူကရိန်းစစ်ပွဲမှာအမေရိကန်ပုံရင်ပတ်သက်မှုမြင့်တက်လာမှုနဲ့ပတ်သက်ပြီးပြင်းပြင်းထန်ထန်လက်တုံ့ပြန်သွားမှာဖြစ်ကြောင်းရုရှားကပြောကြားထားတယ်လို့သိရပါတယ်ရှင်။ထပ်မံတင်ဆက်ပေးမှာကတော့ဆယ်နှစ်ကြာလုံခြုံရေးသမိုင်းဝင်သဘောတူညီချက်ယူကရိန်းနဲ့ဥရောပသမဂ္ဂတို့လက်မှတ်ရေးထိုးတဲ့သတင်းဖြစ်ပါတယ်။ယူကရိန်းသမ္မတဇလန်စကီနဲ့ဥရောပသမဂ္ဂတို့ဟာသမိုင်းဝင်လုံရက်အဖြစ်ဆယ်နှစ်ကြာလုံခြုံရေးသဘောတူညီချက်ကိုဇွန်လ29ရက်နေ့ကဗီဂျီယာနိုင်ငံဘရက်ဆဲမြို့မှာလက်မှတ်ရေးထိုးခဲ့ကြတယ်လို့သိရပါတယ်။အဆိုပါသဘောတူညီချက်ဟာရုရှားယူကရိန်းစစ်ပွဲတွင်ယူကရိန်းတွင်ဥရောပသမဂ္ဂရဲ့ရည်ရှိထောက်ခံမှုများကိုပြသရန်ရည်ရွယ်ထားခြင်းဖြစ်ကြောင်းလည်းသိရပါတယ်။ဇလန်စကီကဒီလိုသမိုင်းဝင်သဘောတူညီမှုအတွက်ဥရောပသမဂ္ဂရဲ့ကောင်းဆောင်နေအားလုံးကိုကျေးဇူးတင်ပါတယ်။ဒီလိုအရာအတွက်ကျွန်တော်တို့အချိန်အကြာကြီးစောင့်ဆိုင်းခဲ့ရတာပါလို့ပြောဆိုခဲ့ပါတယ်။ဒါအပြင်ယူကရိန်းဟာလေကြောင်းယာဉ်ကာကွယ်ရေးစနစ်များနဲ့အခြားဖြစ်စီကိရိယာများကိုစစ်မြေပြင်တွင်လိုအပ်နေကြောင်းလည်းဇလန်စကီကပြောဆိုခဲ့တယ်လို့သတင်းများကဖော်ပြထားကြောင်းသိရှိရပါတယ်ရှင်။နောက်ထပ်တင်ဆက်မယ့်သတင်းကတော့တောင်ကိုရီးယားနိုင်ငံဆိုမျိုးအလဲရင်းလမ်းသွားလမ်းလာများအားကာတစီဝင်တိုက်လို့လူကိုဦးသေဆုံးတဲ့သတင်းဖြစ်ပါတယ်။တောင်ကိုရီးယားနိုင်ငံဆိုမျိုးအလဲရှိလူအသွားအလာများပြီးစီကားသောလမ်းစုံတစ်ခုမှာကာရစီကရှင်အသွားအလာဆောက်ဆိုင်နေသောလမ်းသွားလမ်းလာများအဝင်ရောက်တိုက်မိမှုဖြစ်စဉ်ဇူလိုင်လ၁ရက်ညပိုင်းကဖြစ်ပွားခဲ့ရာအ ਨੇ ဆုံးလူကိုယ်ဦးသေဆုံးပြီး၄ဦးထဏ်ရာရှိခဲ့ကြကြောင်းရဲတပ်ဖွဲ့ကပြောကြားပါရယ်။အစပိုင်းတွင်ကာတိုင်မှုမှာထဏ်ရာရသူ9ဦးကိုဆေးရုံသို့ပို့ပေးခဲ့ရာ၎င်းတို့အနက်3ဦးမှာနှလုံးခုန်ရဲဆိုင်ပြီးသေဆုံးခဲ့ကြပါရယ်။စစ်စစ်ပေါင်းတေဆုံသူ9ဦးအထိရှိလာပြီးဒဏ်ရာရသူ4ဦးရှိခဲ့တယ်လို့သတင်းများအရသိရပါဗျ။ကြံထဏ်ရာရသူများမှာမူအသက်အန္တရာယ်မစိုးရိမ်ရကြောင်းမိသားတစ်ဖွဲ့ရရှိတဲ့ဦးကပြောကြားခဲ့ပါဗျ။ကားမောင်းလာသူမှာအသက်60နှစ်ကျော်အရွယ်ရှိပြီးလမ်းဆုံမိပွိုင်းတစ်ခုမှာလမ်းသွားလမ်းလာများကို၎င်းကဲ့သို့ဝင်တိုက်ခဲ့ခြင်းဖြစ်တယ်လို့ဆိုပါဗျ။၎င်းကဦးတီချံမာယုံမောင်းနေကလမ်းသွားလမ်းလာများကိုမတိုင်မီအခြားရင်နေစီကိုလည်းဝင်တိုက်ခဲ့သေးကြောင်း၎င်းအားရဲတပ်ဖွဲ့ကဖမ်းဆီးခဲ့က၎င်းအနေဖြင့်ကားကိုရုတ်တရက်အရှိန်မထိန်နိုင်ပဲမြင့်တင်မောင်းနေခဲ့ခြင်းဖြစ်တယ်လို့ပြောကြားထားကြောင်းသိရပါရရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့ကရင်နဲ့မြန်မာလက်နက်ကိုင်များကိုအွန်လိုင်းမှာတဆင့်လက်နက်များပြင်ဆင်ထုတ်လုပ်ရောင်းချပေးနေသူကိုထိုင်းရဲတပ်ဖွဲ့ဖမ်းဆီးတဲ့တဲ့တင်ဖြစ်ပါတယ်။ထိုင်းရဲတပ်ဖွဲ့ဟာဇူလိုင်လ2ရက်နေ့ကကရင်နဲ့မြန်မာလက်နက်ကိုင်အုပ်စုများကိုပောက်ကွဲစေသောပစ္စည်းများပြန်လည်ရောင်းချနေတဲ့သူတို့ကိုဖမ်းဆီးလိုက်တယ်လို့သိရပါတယ်။ထိုင်းနိုင်ငံဘိုင်ဖုတ်ဖိုင်ဆိုင်ရဲစခန်းမှာရဲမှူးဒီချာစထရစ်ချိုင်းဦးဆောင်တဲ့ထိုင်းရဲတပ်ဖွဲ့ဟာနခွန်ရချာစီမပြည်နယ်ဘတ်ချောင်မြို့တာငိုင်းအရက်ဒေသတွင်နေထိုင်သူတဦးရဲ့အိမ်ကိုစီးနှင်ခဲ့ပြီးတဲ့နောက်အသက်48နှစ်အရွယ်ရှိတဲ့ပရာစစ်ပန်ရန်ကိုဖမ်းဆီးခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။ထိုင်းရဲတပ်ဖွဲ့ဟာအဆိုပါထိုင်းနိုင်ငံသားကိုခွင့်ပြုချက်မရှိဘဲပောက်ကွဲစေတဲ့ပစ္စည်းများလက်ဝယ်တွေ့ရှိမှုဖြင့်ဖမ်းဆီးခဲ့ခြင်းဖြစ်ပါတယ်။
ထိုင်းရဲ့တပ်ဖွဲ့က၎င်းတို့ဟာနမ်မေကျော်တည်ယူဖို့ဆောင်ရွက်ကုမ္ပဏီတစ်ခုတွင်လုပ်ကိုင်နေတဲ့လူငယ်အင်ဂျင်နီယာတဦးကို C4 အမျိုးအစားရန်နဲ့အတူပောက်ကွဲစီတဲ့ပစ္စည်းများကိုဖမ်းဆီးရမိခဲ့ကြောင်းသတင်းထုတ်ပြန်ထားပါတယ်။ကနဦးစုံတန်းစစ်စည်းချက်များအရမြန်မာလက်နက်ကိုင်အုပ်စုများကိုလက်နက်များရောင်းချပေးနေသူဟာအင်ဂျင်နီယာတဦးဖြစ်တဲ့အတွက်လက်နက်ငယ်များကိုကိုယ်ပိုင်ထုတ်လွှတ်နိုင်စွမ်းရှိသူတဦးဖြစ်ကြောင်းထိုင်းရဲ့တပ်ဖွဲ့ကပြောပါတယ်။၎င်းဟာ 0.38 ကြည်စံ3လက်နက်များကိုထုတ်လွှင့်အောင်ချပြီးရန်ကမ်းလှမ်းခံရပြီးအွန်လိုင်းမှတဆင့်စလင်ဒါတစ်ခုကိုဘတ်4000နှုန်းဖြင့်ပြန်လည်အောင်ချခဲ့ကြောင်းလည်းထိုင်းရဲ့တပ်ဖွဲ့ကပြောကြားခဲ့တယ်လို့သိရပါတယ်ရှင်။